လေးတော့အရင်လည်းလေးမှာပါအရင်လည်းကြိုးစားရတယ်။အဲမဲ့ဒီအနုပညာလမ်းကြောင်းပေါ်ဆောက်ရောက်လာမကြသေးဘူးဆိုတဲ့ခါကျတော့အနုပညာလမ်းကြောင်းပေါ်မှာလည်းလိုအပ်တာလေးရှိလို့ရှိရင်အကြံပေးဖြစ်တယ်။သူလည်းနားထောင်နေလက်ခံယူရဲပေါ့နော်။တာကြီးပေါ့သူကအကောင့်ကြီးဆိုတော့တာကြီးဖြစ်ကြပေါ့နော်။စားစားနောက်နောက်တော့ရှိရပေါ့နော်။အိမ်မှာတမင်းတွေကုန်းကပါပြီးဗာညာစားတော့ရှိရပေါ့။အိမ်မှာပဲနေဖြစ်တာများတယ်။ဟိုကျန်ကုန်မှာလည်းသူပေါင်းတဲ့အများကြီးတခြားမရှိရခါကျတော့လေသူအမေရလည်းထက်လို့နေဆိုရင်မိဘလိုပဲသဘောထားရဆိုတော့သူသားလေးကိုစိတ်ချတယ်အဲ့ရဟို event တွေလုပ်တယ်ပွဲတွေလုပ်တဲ့အခါကျတော့တက် junior ညီမလေးတွေ junior ညီမလေးတွေဟိုဒါတက်အလုပ်ခေါ်ပေးဖြစ်တယ်ပေါ့နော်အလုပ်ခေါ်တဲ့အခါကျတော့သူတို့အနေနဲ့ respect တခုအနေနဲ့ရောအဲ့လိုဟိုအမေလို့ခေါ်ရလူရှိရဲ့မမီလို့ခေါ်ရလူရှိရဲ့မမီမမီကိုကကျတော့ကိုတာသမီးရင်းချလိုမျိုးကိုခရူးဆိုင်တယ်ဆိုတဲ့အခါကျတော့သူတို့စိတ်ထဲမှာအဲ့လိုခံစားရတဲ့လို့သမီးရေးတားရေးတားရေးလာပါအောင်တားရေးဒါလေးလေးပါအောင်ကိုကချက်တဲ့စိတ်နဲ့ကိုတာသမီးဆိုရယ်စိတ်နဲ့အဲ့လိုမျိုးလေးဆုံးမတာလေးရှိရပြောတဲ့ခါလေးရှိရသူတို့ဘက်ကလည်းပြန်ပြီးတော့အဲ့လိုမမီးတို့ဘာလို့လဲခေါ်ပြစ်တာပေါ့နော်ပြီးကိုနာမနေရဲ့ကိုဝိုင်းလုပ်ပေးနေရဲ့အဲ့လိုအနာနေရဲ့ကလေးတွေကအစတကူဆိုကိုကမိသားစုလိုမျိုးသဘောထားရဟိုမိဘတယောက်ရဲ့မေတ္တာတွေပေါ့နော်ကိုနာမလာနေရဲ့အချိန်မှာသူတို့မိဘတွေနဲ့ခွဲခွာပြီးလာတဲ့ခါကျတော့မိဘတယောက်ရဲ့မေတ္တာတွေကိုပေးအဲ့အချိန်မှာကျတော့ကိုစိတ်ထဲမှာလည်းအဲ့လိုတာသမီးဆိုရယ်ပုံစံမျိုးနဲ့တာရေးသမီးခေါ်ပြစ်တော့သူတို့အနေနဲ့လည်းကိုစီကမိဘမေတ္တာကိုခံစားရတော့အဲ့လိုမမီခေါ်ရမမီခေါ်ရလို့ရှိရဲ့အဲ့လိုလေးခေါ်ဖြစ်သွားတာပေါ့နော်ဟုတ်ဟိုအမိဘတယောက်ရဲ့စိတ်ကိုတော်တော်လေးလက်ခုချိန်မှာကိုကျင်းနဲ့စာကြလာတယ်နားလဲလာတယ်ကိုကိုယ်တိုင်မမွေးရသေးခင်တော့ဒီလောက်မိဘရဲ့စိတ်ကိုနားလဲတယ်ခံစားမိရယ်ဆိုတော့တကယ်မွေးလာရင်နဲ့တာသမီမွေးလာရင်တော့ဖြစ်လာတယ်တကယ်မိဘစိတ်အစ်စ်ကကွာလားမကွာလားအချိန်ကျမှတော့ချိန်ရမှာပေါ့နော်သူတို့လေးတွေရဲ့အောင်မြင်မှုတွေသူတို့စိုးတဲ့အခါအစင်မပြေတဲ့အခါမှာဖြစ်တဲ့ကိုယ့်ရဲ့စိတ်ထိခိုက်မှုပြီးရင်သူတို့ကောင်းတဲ့အခါသူတို့အောင်မြင်လာတဲ့အခါမှာဖြစ်တဲ့ကြင်နူးပီတီဝမ်းသာမှုလေးတွေရကြတော့ဟိုပြပြလို့မရဘူးပေါ့နော်ဒါကြရင်ဟိုသူတို့ပြောအမြင်နဲ့ပေါ့နော်ကိုယ့်စိတ်ထဲမှာရှိတဲ့စကားတစ်ခုကိုယ်ခံယူချက်တစ်ခုကနှစ်ခုရှိရင်သူတို့တို့တစ်ခုကတော့သိကြတယ်တစ်ခုပဲရှိရင်တော့မှအဲ့တစ်ခုကတဝက်ဖြစ်ရင်ပြင်မဟုတ်ရင်တစ်ခုလုံးပေးလိုက်ဖို့ကသိကြတယ်ကိုယ်သားသမီးရဲ့လို့စိတ်ထဲမှာထည့်ပြီးတော့ကိုဆက်ဆံတဲ့သူတိုင်းကိုနာမရှိတဲ့သူတိုင်းတကယ်ဟိုကိုတွက်ဆိုတာမကြည့်ပဲနဲ့သူတို့တွက်ဆိုတာပေါ့ပဲအမြဲတမ်းမျောလင့်ပြီးတော့အဲ့လိုပေးခဲ့တာဖြစ်တဲ့အတွက်ကြောင့်မို့သူတို့ဘက်ကတိတက်တဲ့အခါသူတို့ဘက်ကပြန်ကြည့်ရခါကြလို့ရှိနေတယ်ဂျင်လူကသလိုသူတို့မတိတက်တဲ့အခါပဲဖြစ်ဖြစ်အဲသူတို့ဘက်ကနားမလည်တဲ့အခါပဲဖြစ်ကြရင်လည်းစိတ်ထဲမှာဝမ်းနေတာတော့ဖြစ်တာပေါ့နော်ဘသူ့ဟိုမှာတော့မိဘတွေရဲ့စိတ်အတိုင်းလို့အပြစ်တင်တာမျိုးတို့အဲ့လိုအမှတ်ကြီးပြီးအညိုးရထားတာမျိုးတို့မရှိပါဘူးကိုသာသူ့နေရာမှာဆိုရင်ဆိုရဲစိတ်နဲ့ပေါ့နော်တေချာလေးကိုအသေးစိတ်အကြံဉာဏ်ပေးဖြစ်တယ်အဲနှုတ်အားဖြင့်ဆောင်းမခြင်းနဲ့မကောက်တခါကျရင်အကုန်လုံးဆက်ဆရရပေါ့အဲ့လိုမျိုးကိုလိုပေးနေတဲ့လောက်တော့ဒါခုနပြောလို့ကိုချင်းစာစိတ်ပေါ့နော်ဟိုငယ်တွေတွဲခေါ်ရဲဆိုပြီးကိုနာမေးရမေးခွန်းလိုပဲကိုတော့ကအဲ့လိုလူမျိုးတွေအရင်လိုချင်ခဲ့တယ်ကိုအချမ်းညာတောင်းရှင်းခဲ့တယ်ကိုတိုင်ပင်ချင်ခဲ့တယ်အဲ့လိုလူမျိုးတွေမရှိခဲ့ဘူးဆိုတော့ကိုလည်းကြလို့ရှိရင်သူများအတွက်အဲ့လိုတိုင်ပင်လို့ရတဲ့ဟိုတိုင်ပင်ဖို့တယောက်ကျန်ညာပေးနိုင်တဲ့အရှိရနေလမ်းပြပေးရလူတယောက်ငါတည်တဲ့လောက်ကိုမင်းမင်းကိုအရင်ပြောကြည့်မယ်လက်မခံတယ်လို့လက်မခံဘူးပေါ့နော်ယူရဲလို့ရှိရင်ယူပါအောင်သူတို့အဆင်ပြေပါအောင်သူတို့ကောင်းပါအောင်ဆိုတာမျိုးကိုဘက်ကအမြင်အဲ့လိုမျိုးကိုချင်းစဆိုင်နေပေါ့နော်အမြင်အဲ့လိုလုပ်တာပါဟုတ်What you gonna do? Oh, did you pass? Okay. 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 Okay.ပြန်တကယ်လဲသူနဲ့ဘဝဆက်ပဋ္ဌာန်းဆက်တည်းလဲအများကြီးပါတယ်ဆိုရဲခါကြတော့ဟိုသူနဲ့တွားတဲ့ခါကျရင်အနုပညာအလုပ်တွေတိုင်ပင်ဖြစ်တယ်သူ့ကိုအဆုံးမပေးဖြစ်ုံနေမကောင်အတူတူကောင်းမှုတွေအတူတူလုပ်ဖြစ်တာတွေဖရာတော့အကြောင်းတက်တွေအများကြီးအတူတူပို့လို့ဖြစ်တယ်ဟိုကောင်းသောတွေ့ဆုံခြင်းတွေကောင်းသောဟိုနောက်ထပ်ရည်စက်တွေအများကြီးဖြစ်အောင်လုပ်ဖြစ်တာအများကြီးပေါ့နော်ပြီးတော့သူ့အနေနဲ့လဲဒါလူကြီးမှအဆုံးမပဲ့ပြင်နိုင်တာမဟုတ်ပါဘူးသူ့အနေနဲ့သူတိကြတဲ့အရာတွေသူတက်ကြွနေတဲ့အရာတွေမှာတက်အနေနဲ့လိုအပ်ချက်တွေရှိရင်မမီဒါမလုပ်သင့်ဘူးမမီဒါလေးလုပ်ပါလားသူအကြံပြန်ပေးအပြန်လန်းပေါ့နော်အဲ့လိုမျိုးလေးဆိုတော့ file လေးရအဆင်ပြေဟုတ်အိမ်မှာပဲနေဖြစ်တာများတယ်ဟိုကျန်ကုန်မှာလည်းသူပေါင်းတဲ့အများကြီးတခြားမရှိရခါကြတော့လေသူအမေရလည်းထက်လို့နေဆိုရင်မိဘလိုပဲသဘောထားရဆိုတော့
ตุตาลิวใส่ชายใส่ชายแล้วจะโดนเอียนเลยจะเนี่ยเองส่วนเองเราไม่ยากูเออไอ้ลุงมิวบอกยาไอ้แม่สุดท้ายโดนเอียนเลยจะเนี่ยไอ้ลุงไม่ยากูเออไอ้ลุงมิวเลยต้องมีบ้านเลยท่านในยงจีอาเป็นด้วยไอ้ลุงมิววันบีก็เทมบีแต่บอกว่าเนาะซาซาเราโดนเชียบเนาะไอ้มาทำไมรีกงบ้าบีบ้านยาซาโดนเชียบบอกถ้าโดนเอียนถ้าโอ้พ่อแล้วถ้าเดี๋ยวอะไรพ่อสงวนพ่อแล้วถ้าเดี๋ยวพี่บุญถ้าโดนเอียนถ้าโดนบิดาสุดเสียสักไอ้มาเปล่าเอเดล่ะซาซาไอ้มาเปล่าပေါ်နေတဲ့လူလာဆာဆာမကုံနဲ့ထမင်းဦးဆိုပြီးတော့အဲ့လိုတင်းစားပြီးတော့တရုတ်ခေါ်ပါနဲ့ပြောတာမျိုးရှိတယ်ပေါ့နော်ငါတို့ဒီခွန်ပြီးပြီးသားစုကထမင်းဦးဘယ်တော့မကုံဆိုတာမျိုးပေါ့နော်အဲ့လိုတင်းစားပြီးပြောတာမျိုးရှိတယ်ဒါတို့အိမ်ဆို generation အဆက်ဆက်ကအဲ့လိုတငယ်ချင်းတွေအိမ်မှာလာပြီးတော့ထမင်းတွေစားတော့ပြောပါပါအဲ့လိုနေကြတဲ့အိမ်လူတွေမှာပါတယ်ဒီပါကျော်ဘလောက်ဖြစ်စေချင်လဲသူဖြစ်စေချင်သူဖြစ်ချင်တဲ့ဇန္နာကြီးပေါ့နော်ဒီထက်ပိုပြီးတော့အများကြီးအောင်မြင်စေချင်ပါတယ်ပြီးတော့စိတ်ထားအရန်ကောင်းစိတ်ရင်းအရန်ကောင်းစရင်အရင်ဖြူတဲ့ကလေးဖြစ်တဲ့အတွက်ကြောင့်မို့လို့ပေါ့နော်အဲသူနာမတိုက်ခိုက်တဲ့အနောက်ရှက်တွေဟိုတမားတဲ့လူတွေမရှိဘဲနဲ့အေးအေးချမ်းချမ်းတည်နိဗ္ဗာန်လမ်းကြောင်းကိုသူဖြစ်ချင်တဲ့ဆန္ဒတွေအကောင့်ထဲပေါ်သွားပြီးတော့မိဘကိုဂျေဆုဆက်နိုင်တဲ့တရုတ်နဲ့တူတူသာသနာပြုနိုင်တဲ့လူကောင်းတစ်ယောက်ဖြစ်စေချင်ပါတယ်လို့